စစ်တမ်းကောက်ယူချက်များအရာဗြိတိန်နိုင်ငံလိုဘာသာတရားယုံကြည်မှုမရှိသူတွေတဲကဘာသာတရားယုံကြည်မှုမရှိတဲ့နိုင်ငံမှာလူ85ရာခိုင်နှုန်းတို့ဟာတစ်ပတ်မှအနည်းဆုံးတစ်ချိန်ဆူတောင်းကြတယ်လို့ဝန်ခံကြတာပါဘလို့ဆူတောင်းချက်မျိုးဖြစ်မယ်ဆိုတာကျွန်တော်မသိပေမဲ့ကျန်နော်ခရီးရမဖြစ်ခင်တောင်းခဲ့တယ်ဆူတောင်းချက်မျိုးကိုတော့ကျွန်တော်သိပါတယ်အခြေခံအားဖြင့်ဆူတောင်းချက်နှစ်မျိုးရှိခဲ့ပါတယ်တစ်မျိုးကပုံသေးဆူတောင်းခြင်းမျိုးဖြစ်ပါတယ်ကျွန်တော်ကလေးရွယ်အဖွားဟာဖခင်ကြောင့်တက်ခဲ့သူမဟုတ်ခဲ့ဘူးဒါပေမဲ့ဆူတောင်းချက်လေးတစ်ခုကျွန်တော်သင်ပေးခဲ့ပါတယ်ဖခင်သခင်ဖေဖေမေမေနဲ့ဖွားဖွားတို့ကောင်းကြီးပေးပါဆိုပြီးနောက်တခုနှစ်ခုလောက်နဲ့လူလိမ္မာလေးဖြစ်စီပါအာမင်ဆိုပြီးအဆုံးသတ်လိုက်တာမျိုးပါဆယ်ကျော်တက်အရွယ်ထိဒီလိုပဲကျွန်တော်ဆူတောင်းခဲ့ပါတယ်ဒါတကယ်ဝမ်းနည်းစရာပါဒါပေမဲ့ကျွန်တော်ဟာအဲ့ဒီလိုဆူတောင်းချက်မျိုးမတောင်းခဲ့ရင်ဒီညအဲ့လိုရမှာမဟုတ်ဘူးဆိုတော့တကယ်အယူသီးမှုတစ်ခုရှိခဲ့ပါတယ်ကျွန်တော်တောင်းတဲ့တခြားဆူတောင်းခြင်းတစ်မျိုးကတော့အကျဉ်းအချက်ထဲမှာအရေးပေါ်ဆူတောင်းတာမျိုးပါအရာခတ်သိမ်းဆုံးရှုံးသွားခဲ့ရင်ကျွန်တော်ဖះစီငိုရိုဆူတောင်းတတ်ပါတယ်တောင်းဆောင်ပေါ်ကလိမ့်ချသွားခဲ့တယ်ဖះလုံးဝမယုံနဲ့ဖះမဲ့ဝါရီတယောက်ကြောင့်ကြားပူပါလေတောင်းဆောင်ပေါ်ကကြွလာခဲ့တဲ့ချိန်မှာမျက်ပင်တွေကိုစုပ်ကိုင်းနိုင်ခဲ့တယ်သူဟာပေ250လောက်မြင့်တဲ့ကြောက်ဆောင်ထက်မှာတွဲလောင်းချိတ်နေခဲ့တယ်သူဟာမယုံကြည်သူဖះမဲ့ဝါရီဖြစ်ပေမဲ့ဖះသခင်စီငိုယိုဆူတောင်းခဲ့တယ်အိုးဖះကိုတော့အပေါ်မှာရှိရင်ကဲတော်မူပါတဲ့သူအာအာတင့်စီတာဒီအတန်ကိုကြားလိုက်ရတယ်ငါဒီမှာရှိတယ်မျက်ပင်တွေကိုလှုပ်ပြီးတော့ငါ့ကိုကူစားပါတဲ့ဒါနဲ့ခဏတစ်ဖြုတ်စဉ်းစားအောက်ကိုငုံကြည့်ပြီးမေးလိုက်တယ်အပေါ်မှာတယောက်ယောက်များရှိပါသလားတဲ့ဒါရီဟာခရီးရမဖြစ်ခင်ကျွန်တော်ဆူတောင်းခဲ့တဲ့ဆူတောင်းချက်မျိုးတွေဖြစ်ပါတယ်တင်ညကျွန်တော်မေးချင်တဲ့မေးခွန်းကခရီးရဆူတောင်းခြင်းဆိုတာဘာလဲခရီးရဆူတောင်းခြင်းဆိုတာကျွန်တော်တို့ဘဝရဲ့အရေးကြီးဆုံးဖြစ်ပါတယ်ကျွန်တော်တို့ဖန်ဆင်းတဲ့ဖခင်နဲ့ဆက်ဆံရေးရှိဖို့ဆိုတာဟာဖန်ဆင်းခံရခြင်းရဲ့တကယ်ရည်ရွယ်ချက်ဖြစ်ပါတယ်ဧဖက်ဩဝါဒစာအခန်းကြီး1အငယ်18ကိုလှန်လိုက်ကြစို့ရှင်ပေါလုကဒီလိုရေးထားတယ်သူ့အားဖြင့်ခရစ်တော်ယေရှုကိုဆိုလိုပါတယ်ငါတို့နှစ်ဦးသည်ဂျူးနဲ့တပါးအမျိုးသားတကဘာလုံးဟာစိတ်ဝိညာဉ်တလုံးတဝတည်းဖြင့်ခမည်းတော်ထံသို့တိုးဝင်ရမည်အခွင့်ကိုရကြပြီပထမဆုံးအနေနဲ့ခရိယန်ဆုတောင်းခြင်းဟာခမည်းတော်စီကိုပါယေရှုကဒီလိုဆုတောင်းဖို့သင်ပေးတယ်ကောင်းကင်ဘုရားရှိတော်မူသောကျွန်ုပ်တို့၏အဖာဒီပေါ်ပြချက်မှာတမတ်တွေးခေါ်ပညာရှင်တွေကဘုရားသခင်ရဲ့ထူကဲတော်မူခြင်းနဲ့ကိန်းဝတ်နေတော်မူခြင်းကိုခေါ်ကြတယ်တာမန်ထက်ပိုတဲ့ပေါင်းစပ်မှုရှိပါတယ်ပထမဆုံးအနေနဲ့ထူးကဲတော်မူခြင်းကောင်းကင်ဘုံ၌ဖခင်ရဲ့ကြီးမြတ်တော်မူခြင်းဆုတောင်းကြတဲ့အခါကျွန်တော်တို့ဟာဒီစัจ java လာတစ်ခုလုံးရဲ့ဖန်ဆင်းရှင်နဲ့စကားပြောနေကြတာပါကျွန်တော်တို့နေကြီး SUN ဟာကျွန်တော်တို့ငကားငွေတန်း Galaxy တဲကကျဲတန်းပေါင်းတသိန်းတဲကတစ်ခုဖြစ်ပြီးကျွန်တော်တို့ငကားငွေတန်း Galaxy ဟာတန်းပေါင်းတသိန်းထဲက Galaxy တစ်ခုပဲဖြစ်ပါလေ။ဖတ်မှတ်ခဲ့ဘူးတာကကမ်းခြေပေါ်ကတဲပွင့်တွေတိုင်းမှာကျဲတန်းရှိတယ်တဲ့။ဒီအကြောင်းနဲ့ပတ်သက်ပြီးကဘာဦးကျမ်းမှာစာရေးသူကဖျားသခင်ဒီကျဲများတို့ကိုဖန်ဆင်းတော်မူပြီးလင်။ဆိုရမှာကျဲတွေဂရေဂရာကိုဆိုလိုခြင်းဖြစ်ပါတယ်။ဒါကောင်းကင်ဘုံ၌ဖယားသခင်ရဲ့ထူးကဲတော်မူခြင်းပါဒါပေမဲ့အော်စရာသူဟာလဲကျွန်တော်တို့အဖဖြစ်ပါတယ်သူဟာတက်ဝင်ပြန့်နှံ့နေပြီးအခုဒီနေရာမှာရှိပါတယ်တဘာဝထက်လွန်ကဲတဲ့အရာကတော့မိဘနဲ့ရင်သွေးလိုမျိုးဆက်ဆံရေးတစ်ခုရရှိနိုင်တာပါပဲယေရှုကဖခင်သခင်ကိုအဘလို့ခေါ်ခဲ့တယ်အဘဟာအာရေမစ်စကားဖြစ်ပြီးဂုံဖော်ဘာသာပြန်ဆိုလို့မရလို့မူရင်းကျမ်းမှာချမ်းထားခြင်းခံရတယ်အဖေဒါမှမဟုတ်ချစ်တဲ့အဖေလို့မျိုးဆိုလို့တယ်
ယေရှုကပြောခဲ့တယ်ကျွန်တော်တို့ဟာသူနဲ့ဖျားသခင်နဲ့ယင်းနှီးကျွမ်းဝင်နေတယ်လို့ဆက်ဆံရေးမျိုးကိုကျွန်တော်တို့လည်းရနိုင်ကြတယ်တဲ့ဒါကြောင့်ခရစ်ယာန်စုတောင်းခြင်းဟာကျွန်တော်တို့ယင်းနှီးနှီးချစ်တယ်ခမည်းတော်စီဦးတည်ပါတယ်ဒုတိယချက်ကဒါတော့အဖြစ်ဖြစ်တယ် American parents doing a pick care at cook. Pamire. Mitazu a one neti was a pier jar. Simu tayani, no token down book to air. Sit tatiaha, tamara unit, twist on janabu. Quimpu kangare. Dime, ain't you roll yaw de car? Wing win yimpe kayabi. Mounto kayalu and now banja ma tiny get it. Eddie banja nema tiny get jima. Lunga litiawa pecho dobi. သူမပြောရှင်ပုံရတာဟုတ်မှတ်သားသွားခဲ့မိတယ်ဒီစစ်သားဒီလူငယ်လေးကိုအိတ်တုံဖာမောက်သူနှလုံးသားကိုဖွင့်ရခဲ့ပါတယ်လူငယ်လေးကဖြည်းဖြည်းလေးနဲ့ကျွန်တော်နဲ့လိုက်ခဲ့ပါလို့ပြောတော့စိတ်ရင်နေတဲ့စစ်သားကအင်ဖြူတော်စီပြန်လာခဲ့ပြီသူတို့ဟာနောက်ဖက်ကနေပတ်သွားခဲ့ကြတယ်လုံခြုံရေးတယောက်ကမှသူတို့ကိုတားမဲ့ပုံမပေါ်ဘူးဗိုလ်ချုပ်ကြီးတွေယာတူးကြီးအစိုးရအရာရှိတွေဟာတတိဆွဲခ
Obel Yongan Dagama Yi wo phwin lai de. Eh di ma Abraham Lincoln shi de. Yat ni bi nai ngat a twin yee mu ne saka pyo ni ga. Tu ro hlan win la de a kha ma. Abraham Lincoln a lu ngae le si hlet bi. Todd nga ba lo pi ya ma le lo me ro. Todd ka pyo ga de. အဖေဒီစစ်သားအဖေနဲ့စကားပြောခြင်းနဲ့တဲ့သူကတားတော်အဖေဆက်သွဲခွင့်ရှိခဲ့တယ်ဒါကြောင့်ရှင်ပေါလုကပြောတာတားတော်ယေရှုအဖေဖျားသခင်စီရောက်နိုင်တယ်ယေရှုကကျွန်တော်တို့အဖဖျားသခင်ရဲ့မျက်မှောက်တော်ခေါ်ဆောင်သွားပါတယ်ကျွန်တော်တို့ဖျားမျက်မှောက်တော်ကိုဘာသာကိုတော်ဝင်မရှိပါဘူး။ဒါပေမဲ့ယေရှုကားတိုင်းပေါ်အသွေးသွန်းခဲ့တယ်လို့ယေရှုအဖင်ယေရှုအသွေးတော်အဖင်ယေရှုကြောင့်ခမည်းတော်ဖျားနဲ့ဆက်ဆံခွင့်ရတာဖြစ်ပါလေ။ဒါကြောင့်ခရိယန်ဆုတောင်းခြင်းဟာဝိညာဉ်တစ်ပါးနဲ့တားတော်အဖင်ခမည်းတော်ထံတောင်းခြင်းဖြစ်ပါလေ။တခါတလေလူတွေကပြောကြတယ်ကျွန်တော်ဘလို့ဆုတောင်းရမှာတကယ်မသိဘူးဗျာတဲ့။ပြီးတော့ဒီလိုရှင်ပေါလုကပြောထားပါလေ။ပေါလုကပြောတယ်တို့တော့ငါတို့ဤအားနေခြင်းအရာ၌တန့်ရှင်းသောဝိညာဉ်တော်သည်ကိုညီမစားနေသည်တဲ့ဒါကြောင့်မို့လို့စနေတနင်္ဂနွေအပတ်ကအမျက်အလွန်စိတ်လို့ရှားစရာကောင်းနေတာပါဘာလို့လဲဆိုတော့စနေတနင်္ဂနွေအပတ်ဟာကျွန်တော်တို့အထက်မှာအသက်ရှင်နေတဲ့တန့်ရှင်းသောဝိညာဉ်တော်အကြောင်းဖြစ်လို့ပါတန့်ရှင်းသောဝိညာဉ်တော်ကျွန်တော်တို့အထက်မှာအသက်ရှင်လာတဲ့အခါ तू ကဆုတောင်းမှုကိုညီပါတယ်ဒါကြောင့်ဆုတောင်းကြတဲ့အခါသုံးပါးတစုအားလုံးပါဝင်နေခမည်းတော်သားတော်တန်ရှင်းသောဝိညာဉ်တော်ဒါကြောင့်အလွန်စိတ်လို့ရှားစရာကောင်းပါတယ်ဒါဆိုဘာကြောင့်ဆူတောင်းတင်တယ်လဲရှင်မသက်ခရစ်ဝင်အခန်းကြီး6အငယ်6ကိုလှမ်းလိုက်ကြအောင်ယေရှုကဒီလိုပြောထားတယ်သင်သည်ဆူတောင်းတော့ခါစိတ်ညာရာခန်းသို့ဝင်၍တကားကိုပိတ်ပြီးမှမထင်ရှားသောအရ၌ရှိတော်မူသောသင်းအဖကိုဆုတောင်းတော့မထင်ရှားသောအရာကိုမြင်တော်မူသောသင်းအဖသည်အကျိုးထင်ရှားစွာပေးတော်မူတန်ဘာကြောင့်ကျွန်တော်တို့ဆုတောင်းတင်တယ်လဲပထမဆုံးအနေနဲ့ယေရှုဆုတောင်းခဲ့လို့ပါကျွန်တော်တို့ကိုလည်းအဲ့ဒီလိုလုပ်ဖို့သွန်သင်ခဲ့ပါတယ်ယေရှုကဒီမှာသင်သည်ဆုတောင်းသောအခါဆိုပြီးမဆပါဘူးသင်သည်ဆုတောင်းသောအခါလို့ပြောထားပါတယ်ကျွန်တော်တို့ဆုတောင်းကြမယ်လို့သူမယူထားပါတယ်ဆူတောင်းနေဆိုတာလူသားတွေအတွက်အလွန်တဘာဝကြပါတယ်ဒီဆက်ဆံရေးအတွက်ကျွန်တော်တို့ဖန်ဆင်းခြင်းခံရတာပါပြီးတော့ဒီနည်းနဲ့ကျွန်တော်တို့ဟာဖျားသခင်နဲ့ဆက်ဆံရေးကိုတိုးတက်စေကြလို့ပါဆက်ဆံရေးတိုင်းဟာဆက်သွယ်မှုအပေါ်မှာအခြေခံပါတယ်ဆက်သွယ်မှုကင်းမဲ့ခြင်းကြောင့်အိမ်တော်ကြီးအများကြီးပျော်ကွဲသွားပါတယ်ဆက်သွယ်မှုကင်းမဲ့ခြင်းကြောင့်မိသားစုအများအပြားပျော်ကွဲသွားပါတယ်ဒါပေမဲ့ကောင်းသောဆက်သွယ်မှုဖြင့်ဆက်ဆံရေးကြီးထွားဖွံ့ဖြိုးပါတယ်ပြီးတော့ဒီဖျားသခင်နဲ့ဆက်ဆံရေးအတွက်ကျွန်တော်တို့
ဖန်ဆင်းခံရပါတယ်ဒီဆက်ဆံရေးမှာကျွန်တော်တို့အသက်တာရဲ့အတိတ်ဘယ်နဲ့ရည်ရွယ်ချက်မှန်ကိုရှာတွေ့ကြပါတယ်ပြီးတော့ယေရှုကပြောတယ်ကျွန်တော်တို့ဆုတောင်းတဲ့အခါဘုရားသခင်ဆုချလိုက်မယ်တဲ့တခါတလေလူတွေကဆုကိုမျှော်လင့်ဆုတောင်းတာမသိတော့ဘူးမဟုတ်ဘူးလားလို့ပြောကြပါတယ်မသိတော့တဲ့ဆုချခြင်းတွေအမှန်တကယ်ရှိပါတယ်လိန်ဆက်ဆံမှုအတွက်ရတဲ့ငွေကမသိတော့တဲ့ဆုပါဒါပေမဲ့သိတော့တဲ့ဆုချတာတွေလည်းရှိပါတယ်တယောက်ယောက်ကစာမေးပွဲအတွက်စာကြိုးစားလို့ဂုံတူးနဲ့အောင်နာကိုဆုချတာဟာသိတော့တဲ့ဆုချခြင်းမာလူနှစ်ယောက်ချစ်ကြိုက်တဲ့အခါအိမ်တော်ပြူချင်းဟာချစ်တွေ့ဆုလတ်နဲ့အကျိုးမျိုးဖြစ်ပါတယ် CS Lewis ကဒီလိုပြောခဲ့တယ်တင့်တော်တဲ့ဆုပေးခြင်းဟာလှုပ်ခတ်ကြတဲ့အရာပေါ်မှာဆုချခြင်းတက်တက်မဟုတ်ဘဲအဲ့ဒီဆုကိုဘလို့အသုံးချတယ်လဲဆိုတဲ့အပေါ်မှာဖြစ်ပါတယ်တဲ့ဒါကြောင့်ဆုတောင်းခြင်းရဲ့ဆုလတ်တွေကဘာတွေလဲကျွန်တော်တို့ဆုတောင်းတဲ့အခါဖခင်ရဲ့မျက်မှောက်တော်နဲ့ချစ်ချင်းမြတ်တာကိုစတင်ခံစားကြရတယ်ဝမ်းမြောက်ခြင်းစတင်ခံစားလာကြရတယ်လူများပြားဟာနေပယ်တိုင်းမှာဝမ်းမြောက်ခြင်းကိုရှာဖွေနေကြပြီးအဲ့ဒီနေရာကိုရောက်သွားပြန်တော့မကျေနပ်ကြပြန်ဘူးဟာလာရင်လဲခံစားကြရပြန်ရောတိုင်းမဲ့ဆာလန်ဆရာပြောတယ်ဖခင်ရဲ့မျက်မှောက်တော်မှာပြည့်စုံတဲ့ဝမ်းမြောက်ခြင်းရှိတယ်မကြာခဏဆိုသလိုကျွန်တော်တို့ဟာအပြစ်စိုးရိမ်မှုနဲ့ကြောက်ရွံ့ခြင်းတွေကိုတည်ဆောင်ထားရပါတယ်။ပေါလုကပြောခဲ့တယ်အဘယ်မှုကိုမှစိုးရိမ်ခြင်းမရှိဘဲအရာရာ၌ကျေးဇူးတော်ချီးမွမ်းခြင်းနဲ့တကွဆုတောင်းပတ္ထနာပြုခြင်းအပြင်သင်တို့တောင်းပန်လိုသောအရာများတို့ကိုဖျားသခင်အားတောင်းလျှောက်ကြလော့တဲ့။ဖို့တို့ပြုလျင်အဘယ်သူမှကြံ၍မမီနိုင်သောဖျားသခင်ငြိမ်သက်ခြင်းသည်ယေရှုခရစ်အပြင်သင်တို့၏စိတ်နှလုံးကိုဆောင်မလိမ့်မည်တဲ့။ဆုတောင်းကြရင်ဒီဝိညာဉ်ရေးရာဆန်းကားမှုကကျေနပ်သွားပါလေ။ဝိညာဉ်ရေးဆံငတ်မှုလည်းပြေသွားမယ်ဒါပေမဲ့ဆူတောင်းခြင်းကကျွန်တော်တို့ပြောင်းလဲစေရုံမျှမကအခြေအနေတွေကိုလည်းပြောင်းလဲစေပါတယ်အစိုးမြင်ဝါဒီဒါမှမဟုတ်တန်ရာဝန်နေသူတယောက်ကိုအဖြေရပြီးတဲ့ဆူတောင်းချက်အပုံပင်နဲ့ဖရာတစ်ပါးရှိကြောင်းတက်တည်ပြနိုင်လိမ့်မယ်လို့မထင်ပါဘူးဒါပေမဲ့ဖျားဆုတောင်းတာတွေကိုအပြည့်ပေးရမှာအံ့ဩဖွယ်ကောင်းတာကိုရှာဖွေတွေ့ရှိခဲ့ပါတယ်ကျွန်တော်ခရစ်တော်ကိုစယုံကြည်ခဲ့ချိန်မှာဒီဆုတောင်းခြင်းကိုလက်တွေ့ဆန်းလုပ်ကြည့်မယ်လို့တွေးခဲ့တာမှတ်မိသေးတယ်ဒါနဲ့ပဲလိုအပ်ခဲ့တဲ့အတိုင်းဖြစ်လာခဲ့ပါတယ်ကျွန်တော်တက္ကသိုလ်တက်နေတုန်းကပါလန်ဒန်ကိုသွားဖို့လိုနေခဲ့တယ်အဖွဲနဲ့သွားဖို့ဖြစ်ပြီးအဲ့ဒီမှာယထာသပိတ်မှောက်မှုဆိုလားပါလားဖြစ်ခဲ့တယ်ထင်တယ်ဒါနဲ့ကျွန်တော်ဆူတောင်းကြည့်ဦးမယ်လို့တွေးခဲ့ပြီးလွန်တိုတုတ်မြန်ဆန်တဲ့ဆူတောင်းတစ်ခုတောင်းခဲ့တယ်ဖရာကျေးဇူးပြု၍လန်ဒန်ကိုကားနဲ့သွားနိုင်ဖို့မဆပါလို့ဆူတောင်းခဲ့တယ်မိနစ်နှင်းငယ်ကြာတော့တကားခောက်တန်းတစ်ခုကြားခဲ့ရပြီးလူတစ်ယောက်ကဟေးနစ်ကီလန်ဒန်ကိုကားကြုံလိုက်ချင်လားလို့ပြောလာတယ်ကျွန်တော်တွေးခဲ့ဒါရည်စရာပဲတိုက်ဆိုင်မှုတစ်ခုပဲလို့ပေါ့ဒါပေမဲ့အင်းနောက်တစ်ခုစမ်းကြည့်ဦးမယ်လို့တွေးခဲ့ပြန်တယ်အသေးဖွဲလေးတွေအများကြီးဆူတောင်းခဲ့တယ်ဒါပေမဲ့နောက်တစ်ခုစမ်းပြီးဆူတောင်းဖို့ကြိုးစားခဲ့တာတော့အသေးဖွဲလေးမဟုတ်တော့ပဲကျွန်တော်အမေအတွက်ပါအမေမှအိတ်တက်ခါပြဿနာတခုရှိနေတာသိခဲ့တယ်အချိန်အကြာကြီးအိတ်မရတဲ့ရောဂါခံစားခဲ့ရတယ်ဒါကြောင့်အမေအတွက်ဆူတောင်းပေးခဲ့ပါတယ်အမေကိုဆူတောင်းပေးခဲ့တဲ့အကြောင်းမပြောပါနဲ့စပြီးဆူတောင်းပေးခဲ့ပါတယ်တပတ်လောက်အမေကောင်းကောင်းအိတ်ပြော်ဖို့ဆူတောင်းခဲ့ပါတယ်တပတ်ပြည့်ပြီးချိန်မှာအမေအိတ်ရတာဘလို့နေလဲလို့မေးလိုက်တော့တားရီအံ့ဩစရာပဲအရင်အပတ်ကကောင်းကောင်းအိတ်ပြော်ခဲ့တယ်တဲ့အံ့ဩစရာပဲလို့တွေးခဲ့ပြန်တယ်အခုကျွန်တော်ရဲ့နှစ်ပေါင်း30လောက်ဆူတောင်းတိုင်းရီစာအုပ်မှာခြာရေးပြီးဆူတောင်းခဲ့တဲ့ဆူတောင်းချက်တွေရဲ့အဖြစ်ရရှိမှုနဲ့အဲ့ဒီအဖြစ်ရခဲ့တဲ့ဆူတောင်းချက်တွေရဲ့တပြေးပြေးတိုးပွားလာတဲ့အကျိုးတရားမှုကြောင့်ဆူတောင်းခြင်းအခြေအနေတွေကိုအမှန်တကယ်ပြောင်းလဲစေတယ်ဆိုတာကိုယုံကြည်ဖို့ကျွန်တော်ကိုဥဆောင်သွားပါတော့တယ်။ဒါကြောင့်ဘုရားဆူတောင်းတိုင်းအဖြစ်ပေးပါသလားအဖြစ်ဟာပေးတယ်လို့ကျွန်တော်ယုံကြည်ပေမဲ့ကျွန်တော်တို့လိုချင်တာကိုအမြဲတမ်းမရကြပါဘူးအစအနေနဲ့ဖျားသခင်ကသူ့တဘာဝနဲ့မကန့်ညီတဲ့နီးလန်းနဲ့မလှုပ်ရှားနိုင်ပါဘူးတမျိုးပြောရရင်နှစ်အပေါင်းနှစ်လေးဖြစ်ဖို့တဲ့
တခြားနံပါတ်ဖြစ်ဖို့ဆူတောင်းလို့မရနိုင်ပါဘူးဘာလို့လဲဆိုတော့ဒါဟာတင်ချာနီးစနစ်အရတွက်ချက်ပုံနဲ့ချမှတ်ပြီးသားဖြစ်လို့ပါပထဝီစာမေးဝဲထွက်လာတဲ့လူငယ်လေးတယောက်ရဲ့စိတ်ပြအားငယ်စွာကြေကွဲဆူတောင်းတယ်ကိုခင်ဗျားတို့ဂယုနာတက်မိကြမယ်လို့ထင်ပါတယ်ဆူတောင်းတာအိုးချစ်လာစွာတော့ဖရားသခင်ဂျေဇုပြုရဲ့ပဲရစ်မြို့ကိုသူတို့ကြီးနိုင်ငံမြို့လို့ဖြစ်စီပါဆိုတာမျိုးပေါ့
ရတန့်စီတဲ့အရာတချို့ရှိတယ်လို့ပြောထားပါတယ်ဥပမာဖះနဲ့ကျွန်တော်တို့အကြာအတားဆီးတစ်ခုဖြစ်စေနိုင်တဲ့လုံမိခဲ့တဲ့အမားတွေဖြစ်တဲ့မဝန်ခံရသေးတဲ့အပြစ်ပေါ့ကျွန်တော်တို့နားလည်မှုလဲကြပါနဲ့အဟုတ်တကယ်ယေရှုဟာအပြစ်သားတွေရဲ့မိတ်ဆွေပါကျွန်တော်တို့အားလုံးမှာဘယ်သူမှဆုတောင်းလို့မရအောင်ဆုတောင်းခြင်းကိုရပ်တန့်စေတဲ့ဘဝမှာမနေတဲ့အရာရှိပါတယ်ဒါပေမဲ့ကျွန်တော်တို့လုံးဝခွင့်လွှတ်ခြင်းရနိုင်ဖို့ကျွန်တော်တို့အတွက်ကားတိုင်ပေါ်မှာယေရှုအသေးခံခဲ့ပါတယ်ဒါပေမဲ့ဖခင်ကထွက်သွားတယ်ပျောက်တော့သားလို့ညှင်းပယ်ပြီးထင်ရဆိုင်ဖို့ရွေးချယ်ကြရင်တော့အဲ့ဒီဆက်ဆံရေးမှာနောက်ထပ်မရှိနိုင်တော့ပါဘူးဒါမှမဟုတ်ကျွန်တော်တို့ဟာဖခင်ကိုစန့်ကျင်ပုံကံဖို့များအစီအစဉ်ချထားရင်တော့ဆာလံဆရာပြောပါတယ်ငါနှလုံးသည်အပြစ်ဆွဲလန်းနေလင်ဘုရားသခင်ကငါစကားကိုမကြားနိုင်နဲ့ဒါမှမဟုတ်ကျွန်တော်တို့တောင်းတဲ့အရာတွေအတွက်လုံလုံမားတဲ့စိတ်ထားရှိကြရင်ရှင်ယာကုတ်ကပြောထားပါတယ်သင်တို့ဆူမတောင်းတော့ကြောင့်မရကြဆူတောင်းရင်လေကာမဂုဏ်ခံစားကြဖို့ရှိစေခြင်းကအလွဲတောင်းတော့ကြောင့်မရကြတဲ့ဒါကြောင့်တမျိုးပြောရရင်ကျွန်တော်တို့ဟာအိုးဘုရားသခင်ကျွန်တော်မျိုးထီပေါက်ချင်လဲဆိုရင်အဲ့ဒီဆူတောင်းချက်အဖြေရဖို့ဟာအာမခံခြင်းမရှိပါဘူးပြီးတော့ကျွန်တော်တို့ဘဝအတွက်ဘုရားရဲ့အလိုတော်နားလည်မှုလွဲပြီးမှားမိတဲ့အရာတွေလဲရှိခြင်းရှိနိုင်ပါသေးတယ်ဆူတောင်းကြတဲ့အခါအဖြေပေးဖို့ဖခင်ကတိတော်ပေးထားပါတယ်ဒါပေမဲ့ဖခင်သခင်ကစာမျက်နှာပေါ်နှမှာပါကောင်းငင်ပုံ၌ရှိတော်မူသောသင်တို့အဘသည်ဆူတောင်းသောသူတို့အားကောင်းသောရာကိုတာ၍ပေးတော်မူမည်မဟုတ်လောလို့မိန့်တော်မူပါတယ်ဒါကြောင့်တခါတလေဖခင်သခင်ကကျွန်တော်တို့ဆူတောင်းတာကိုဟင်အင်းလို့ပြောနိုင်ပါတယ်ဒါဟာနှစ်နှစ်အရွယ်ကလေးနှစ်ယောက်ဟာဒါချင်းရှင်ခုတ်ကျင်လို့ချွန်ထက်နေတဲ့ဓာရီကိုကောက်ကင်ကြရင်မိဘတွေကမကင်နဲ့လို့ပြောကြမယ်လို့ခမားမျောလင်းမိတာဟာကလေးတွေကိုမချစ်လို့မကင်ခိုင်းတာမဟုတ်ပဲကလေးတွေကိုချစ်ပြီးနှစ်နှစ်အရွယ်ကလေးတွေထက်နည်းနည်းပိုတိကြလို့ဒါဟာကောင်းတဲ့အကြံစီမဟုတ်ဘူးဆိုတာတိလို့မပေးတာဖြစ်တယ်လို့ခါတလီဆူတောင်းခြင်းအတွက်ဘုရားသခင်ပေးတဲ့အဖြေဟာဟင်အင်းဖြစ်တတ်ပါတယ်ပြီးတော့ဘုရားတခင်ကတခါတလေစောင့်ပါလို့ပြောတတ်တယ်လို့ဟင်အင်းလို့လည်းပြောတတ်ပါတယ်။ John Stott ကပစ္စည်းတွေဟာသူ့ဟာသူဆိုရင်ဓာတ်ရိုက်ဒါမှမဟုတ်တွယ်ဝိုက်ဒါမှမဟုတ်ချက်ချင်းဒါမှမဟုတ်အပိဓာမှာကျွန်တော်တို့အတွက်ဖြစ်စေတခြားသူတွေအတွက်ဖြစ်စေမကောင်းပါဘူးလို့ပြောခဲ့ပါတယ်။တခါတလေတကယ်ကျွန်တော်ကိုတွေ့အတွေ့အကြုံမှာနောက်မှဘာလို့ဖခင်မပေးဘူးလို့ပြောလဲဆိုတော့နားလည်လာကြပါတယ်။ကျွန်တော်အသက်တာမှာအဓိကအဖြစ်ကျွန်တော်အလုပ်တစ်ခုရဖို့ပြင်းပြင်းထန်ထန်ထက်ခါတလဲလဲဆူတောင်းခဲ့တဲ့အချက်နှစ်ချက်စဉ်းစားနိုင်ပါသေးတယ်အလုပ်တစ်ခုရဖို့ဒါမှမဟုတ်တက္ကသိုလ်မှာအလုပ်တစ်ခုရနိုင်အောင်မဆဖို့အချင်းချင်းအခါခါထက်ခါတလဲလဲဆူတောင်းခဲ့တာဟုတ်ပါအဲ့ဒီနှစ်ခါစလုံးဖခင်တကားပိတ်ခဲ့ပါတယ်အခုကျွန်တော်ပြန်ကြည့်တဲ့အခါဒီတကားတွေကိုပိတ်ထားခဲ့တာအလွန်ကျေးဇူးတင်မိပါတယ်။ဘာလို့လဲဆိုတော့ဖခင်ကအဲ့ဒီတကားတွေကိုမပိတ်ပေးခဲ့ရင်အခုကျွန်တော်လုံနေတာတွေကိုလုံနိုင်မှာမဟုတ်ပါဘူး။အခုခမားတို့လည်းအဲ့ဒီတကားတွေကိုဖခင်မပိတ်ခဲ့မိဖို့ဆန္ဒရှိနိုင်ပါတယ်။ဒါပေမဲ့ပုံကိုရေးရအရာကျွန်တော်အခုလုံနေရတာတွေကိုနှစ်သက်မြန်နိုးပြီးအဲ့ဒီတကားတွေကိုပိတ်ပေးတဲ့အတွက်ဖခင်ကိုအလွန်ကျေးဇူးတင်မိပါတယ်။တခါတလေဆက်ဆံရင်းနဲ့ပတ်သက်ပြီးတကားတွေကိုဖခင်ကပိတ်ပေးတယ်လို့ထင်ပါတယ်။ဘီလီဂရီဟမ်နဲ့အခုဆိုရင်နှစ်ပေါင်း90ကျော်ပျော်ရွှင်စွာလက်ထပ်ခဲ့သူဘီလီဂရီဟမ်မိမရူသဂရီဟမ်အကြောင်းကြားဖို့ပါတယ်။သူမကမနီပိုလစ်မြို့ကပြည်သက်တွေကိုပြောခဲ့တယ်။ကျမဆူတောင်းချက်တွေကိုအမဲဖျားအဖြေမပေးခဲ့ပါဘူး။အဖြေပေးခဲ့မယ်ဆိုရင်ချိန်များစွာခြားလူမကိုလက်ထပ်မိခဲ့မှာပါတဲ့။ဒါကြောင့်တခါတလေပြန်လှည့်ကြည့်တဲ့အခါကျွန်တော်တို့မျောလင်းခဲ့မိတယ်လို့
ဖရာအဲ့ဒီစူတောင်းချက်ကိုဘာလို့အဖြေမပေးခဲ့တယ်လဲဆိုတာမျိုးသိရှိနားလည်သဘောပေါက်ကြပါတယ်ဒါပေမဲ့တခါတလေကျွန်တော်တို့မျှော်လင့်ခဲ့မိတယ်လို့ဖရာဘာဖြစ်လို့အဖြေမပေးတာလဲဆိုတာကိုဒီဘဝမှာဘယ်တော့မှသိမှာမဟုတ်ဘူးလို့ထင်မိပါတယ်မကြသေးခင်နှစ်များအဖြစ်အပျက်အသက်42နှစ်ရှိတဲ့အသက်42နှစ်ရှိတဲ့ကျွန်တော်အခင်ဆုံးမိတ်ဆွေတွေကတယောက် Mick Hawking အကြောင်းပြန်စဉ်းစားမိပါတယ်ကျွန်တော်တို့ Squash အတူကစားခဲ့ကြတယ်သူဟာလက်ပြန်ရိုက်ချက်ကောင်းတစ်ခုနဲ့ကစားခဲ့တယ်နောက်ပြန်လှည့်ရိုက်ဖို့ခန္ဓာကိုယ်တစ်ပတ်လှည့်လိုက်ချိန်မှာနှလုံးရောဂါနဲ့လဲကျသေဆုံးသွားခဲ့တယ်အခင်ဆုံးမိတ်ဆွေတွေတည်းကတယောက်ဖြစ်ခဲ့ပါတယ်။သားသမီး6ယောက်ရှိခဲ့တယ်။ဒီညဒီတင်နန်းမှာသူတို့တွေကတယောက်ကကိုကြီးပေးနေပါတယ်။အဲ့ဒီအချိန်တုန်းကတော့ဖရာသခင်စီကိုဘယ်တော့ကမှကျွန်တော်အော်ဟစ်ငိုယူပြီးစူမတောင်းခဲ့ပါဘူး။သူ့ကိုအနာရောဂါငြိမ့်စေဖို့အသက်ပြန်ရှင်စေဖို့သူမတည်ဖို့ပေါ့။ဒါပေမဲ့သူတည်သွားခဲ့ပါတယ်။ဒါပေမဲ့ပါကြောင့်လဲတော့ကျွန်တော်မသိပါဘူးနောက်တနေ့မနေ့9နာရီကျွန်တော်သတိရပါသေးတယ်တိတိတတာပဲကျွန်တော်အဲ့လိုမရနိုင်ဘူးပင်လယ်ကမ်းခြေကိုထွက်သွားခဲ့ပြီးလမ်းလျှောက်နေရင်းနဲ့ငိုရအော်ဟစ်ဆူတောင်းခဲ့ပါတယ်ဖျားသခင်ဒီလိုဖြစ်ဖို့ဘာဖြစ်လို့ခွင့်ပြုခဲ့တယ်လဲကျွန်တော်နားမလဲသဘောမပေါက်နိုင်ဘူးလို့ဒါပေမဲ့ကျွန်တော်ပြောခဲ့တယ်ကျွန်တော်ဆူတောင်းခြင်းရမှာတော့မဟုတ်ဘူးကျွန်တော်နားမလဲသဘောမပေါက်ရင်တော့ကြံသေးတဲ့ဘဝမှာကိုတော့ဆက်လက်ယုံကြည်ကိုးစားသွားမယ်လို့ပေါ့နှစ်ပေါင်းများစွာကျွန်တော်ဆူတောင်းဒိုင်ယာရီစာအုပ်ကိုပြန်ကြည့်တဲ့အခါအမှန်မချစ်ရသေးအဖြေမရသေးတဲ့ဆူတောင်းချက်အချို့ရှိနေပါသေးတယ်ဒါပေမဲ့အဖြေရပြီးသားတွေလည်းအများကြီးပါပဲဒါဆိုဘလို့ဆူတောင်းရမလဲဆူတောင်းခြင်းဟာဆက်ဆံရေးပါဆက်ဆံရေးမှာချမှတ်ထားတဲ့အစည်းအဝေးတွေမရှိပါဘူးဆက်ဆံရေးအားလုံးဟာကွဲပြားပါတယ်အတိတ်ကအချက်ကယူသားမှုလို့ကျွန်တော်ယူဆပါတယ်ဖခင်ဟာကျွန်တော်တို့နှလုံးသားထဲမှာတကယ်ရှိတဲ့အရာတွေကိုပြောဖို့ယူသားမှုရှိစေချင်တာပါဘာသာရေးဆိုင်ရာအတိတ်ပဲမဲ့ရွတ်ဖတ်ခြင်းမျိုးနဲ့လာဖို့မဟုတ်ပဲကျွန်တော်တို့နှလုံးသားထဲမှာရှိတာတွေကိုဖခင်တကယ်သိကြပါတယ်ဒါကြောင့်ချမှတ်ထားတဲ့ပုံစံမရှိပါဘူး။ဒါပေမဲ့တခါတလေအစည်းအဝေးတစ်ခုလုပ်တယ်လို့ဆွေးနွေးစရာအစီအစဉ်ရှိတာကောင်းပါတယ်။အကူအညီပေးပါတယ်။ဖခင်နဲ့အစည်းအဝေးမှာတော့တခါတလေဆွေးနွေးစရာအစီအစဉ်ရှိတာမျိုးကောင်းပါတယ်။ပုံစံတစ်ခုလို့ဒါမျိုးကိုခင်ဗျားအမြဲဆွဲကင်မထားရဘူး။ကျွန်တော်ဆဆူတောင်းချိန်မှာ ACTX ရဲ့စကလုံးတစ်လုံးချင်းထိပ်ပဲကိုသုံးလို့ရှိပါတယ်။ A က Adoration လေးမြတ်ကိုးကွယ်ခြင်း။ကျွန်တော်တို့ချစ်ခြင်းမေတ္တာကိုဖော်ပြပြီးဖခင်ကိုချီးမွမ်းကိုးကွယ်ခြင်းမှာစီရ confession ပြုဝင်ချတောင်းပန်ခြင်းကျွန်တော်တို့မှားမိတာတွေနဲ့တန်ရှင်းစေဖို့လိုအပ်တာတွေအတွက်ခွင့်လွှတ်ခြင်းကိုတောင်းခံခြင်းမှာတီရ thanksgiving ဖျားပေးခဲ့တဲ့ကောင်းသောအရာတွေနဲ့ကောင်းကြီးမင်္ဂလာတွေအားလုံးအတွက်ဖျားကိုကျေးဇူးတင်ခြင်းဒီနေ့မတိုင်ခင်နေ့တွေပြန်ကြည့်ပြီးအဖြေရပြီးတဲ့ဆုတောင်းချက်တွေအတွက်ဖျားကိုကျေးဇူးတင်ခြင်းပြီးတော့ supplication တောင်းလျှောက်ခြင်းမိမိအတွက်နဲ့သူတို့ဘာအတွက်ဆုတောင်းခြင်းဒီအကြောင်းပို့ပြီးသိကျင်ကြရင် why jesus ဆိုတဲ့စာအုပ်လေးထဲမှာနည်းနည်းပါးပါးရှိပါတယ်ကျွန်တော်ကတော့များသောအားဖြင့်ပထနာတော်ပုံစံကိုတုံးပါတယ်ကျွန်တော်တို့ရှင်မသက်ခရစ်ဝင်အခန်းကြီး6အငယ်9ကိုလမ်းကြည့်လိုက်မယ်ဆိုရင်ယေရှုကဒီလိုပြောထားပါတယ်ကျွန်တော်တို့ကိုပုံစံတစ်ခုလည်းပေးထားပါတယ်ယေရှုကပြောတယ်သင်တို့ဆုတောင်းရမည်မှာကောင်းကင်ဘုံ၌ရှိတော်မူသောကျွန်ုပ်တို့၏အဖဒါကျွန်တော်အတွက်ဖခင်မျက်မှောက်တော်မှာသူ့မြတ်တာကိုခံစားပျော်ရွှင်ရင်ဖခင်သခင်ကိုကျေးဇူးတင်ခြင်းမှာဒီနေ့မရောက်ခင်ဘဝရဲ့ကောင်းချီးမင်္ဂလာတွေအားလုံးနောက်ပြန်ကြည့်တဲ့အခါဖခင်ရဲ့ကောင်းမြတ်ခြင်းကျေးဇူးတော်ခွင့်လွှတ်ခြင်းတနာကျင်နာခြင်းသူ့မြတ်တာတော်တွေခံစားရပါတယ်နာမတော်ကယူတည်လေးမြတ်ခြင်းရှိပါစေတော့ဒီစူတောင်းချက်ဟာဖခင်နာမတော်ကျွန်တော်တို့လူမှုအတိုင်းအဝိုင်းမှာပြန်ပြီးလေးမြတ်ခြင်းရှိဖို့ဖြစ်ပါတယ်ကျွန်တော်တို့လူမှုအတိုင်းအဝိုင်းကိုကြည့်တဲ့အခါယေရှုနာမတော်ဟာမကြာခဏဆယ်ရေးတိုင်းထွားတဲ့စကားဖြစ်နေပါတယ်ဒါကြောင့်ဒီစူတောင်းချက်ဟာယေရှုနာမတော်သည်ကျွန်တော်တို့အသက်တာတွေမိသားစုတွေအလုံနေရာတွေနဲ့လူမှု
ตายไว้มาเปลี่ยนไปอยู่ที่เล่มเช่นชีสิบหกพี่บาร์เลยนายงานนอตีท้องมาสิโดพยายามที่แค่นายงานนอฮะพยายามเอาโซจินะโซซันยังพี่บาร์เลยที่สุดตอนเจ้าฮะพยายามนายงานนอจันโอรุยเอตตาเรมีตาจูเอตตาเรมาตีท้องสิบหกพี่บาร์เลยเครียดมีดมีเดียวพี่ตูมอนิกาของเงยเวเรอเมติอาจังพับบาร์เลยตูมาฮะป้องกันตัดเสียจอดตัดเดียวเนี่ยที่แค่พี่ตันารีชินเลยตาฮะเปลี่ยนเนี่ยสิโตเรเลนเนี่ยยาเรตะโคเลพี่เดนับไปมาตูฮะป่วยอาพี่อลอนลีซาเวชินเดียวพี่
chè bà da yè yù mà miù nè sè tuè mì gè bì thù sè nè lì chèng à lù ngù yong chì lè kàn chèng tòng gè. Tì tè chèng lò mà tù mì hà, tà à tè tà mà nè ngà nò tì thàm bù sè bì sù tàu. Gè bà rè. Tà nè rò, phè à tè kè hà yù bà yong bì gè bì, à mì hà sù tàu yè ngù gè lè. Bà lù lè sù rò, tà bò mà yè shù kri tò yè lì ngù mì ngè à bì. Wàn yò chèng chì zò nè tà à tù mà wù piong bì à nì lù bà bè. Eri apio nga miu, sasu taong api gere. Taime di tui jong ha, ta atten na sa shin ni ma nao song krito taan, ta tao ma pi ami, ko ne ka nga pi kera ba. Eri lu namia, Augustine. Pide, turo zin, Augustine ma. Say, Augustine ma. Atten oye ato zon, tama pi nya shin pi nai ne, edi, tong ya shi sa cha ma, piang la gebi, tong ya ku za te ma, Tika tenga, tonga kuze choma ponoji piladuba. Saint Augustine ha, tu pion legenga, a mesu donja balu, a mie gumpo, piojagewale. Tu mesu donja ha, the mind jongo, titi, chacha, pion legeware. Nanga no tito mazito, aluro, piso mazito, da piloya pisilu, lekantajamobu, dawe me, genoru. Tadama, Gomia Yu, Jinapu Gomi, Bizone, Piai Luro, Dreamimu, Sana, Tukuba, at the Mulo Thor Sau, Genodua Yeni, Bidanarumua. Genoaro, Jonare Niema. Bowen Pateame Ya, a mule mule, Piaguni Donkan, be Shaolana, Mianubare. At the Mulo Thor Sau, Genodua Yeni Bidomuba. Pia, Genorubua. Ah, longo, say when Zavare. Genoro chipare, Payadakina, be me bamaso, Turo tadami, a yaki sari, but say when Zadru. Payadakina, come out, yaki sari, say when Zavare. Turo badi, Genoto pimiao, lotakedo, Genoto pimiago, lotomuba. Malo mire yaru, quinoba, Turo bao, Genoro, quinlo de lu, pioniraba. Genoro quinlo kaya jong nale la lili. Bobby quinlo chin la lili, sura. Ye shu yet, don't in jetea. Achen ti la kaone sa wain lo ton ten jamyo pi paare. Tuti apa ma chanoro li la ge jadalu. Yeshu chanoro tu ati khaange rao ti re chay ma. Chanoro apie aalong kwen lo chen khaaya bi. Ta cha padu o ma chino ma thaa nai no ba u. Ta jaon lure o kwen lo chen ha kwen lo chen ya shi bo ni lan taku mo be. Chanoro kwen lo chen ya bi jao ten ke ta taku ba. Genoro, Piae, Quinlo Chingo, Dujon Yajain, the cardale kekevare, Dime, Blau be keke, Lurao, Genoro, Quinlo Chingabare. The cardale Luria Garen Apin, a big Quinlo Chingo, Ya Bideka, Babylon Yeshua, Genoro, a pit to your Quinlopo, Sudan, don't think it a little, Mijabare. Garan John Genoro, Long Long Quinlo Chin Yaja, John, Dutia Bama, Lila Gajar Mola. Pablo Genoroa, Quinlo Chin to Sepi Tambu Luadale. Yeshua D. Kesane, Alon Senue Patte Nevo, Yare, Bon Uma de Coo, Bigabar. Now Sonyaza Sawema, Yeshua, the Bear Ori at Chidoku, Sea Bigabare. Peter Yu at Chidoku, Le Sea Bigare. Pedua, Melobane, the king. Geno Chavu, Bero, Mamasia, Ulu, Purane. Yeshua, Pure, eh? Mechu, Mamasia, eh?
แม่หางง่ายเสียไปมาหูบูเลยตอนนี้ไปดูว่าที่ลูกส่งเห็นเลยจนเราขานาโกตคูลงบาลูซีมาปีร่าเลยลูกเปล่าเยชูว่าเยชูปีดาลูที่เอากระเป๋าเชื่อเสบูลูรอดาตุดกุลงแต่เชื่อปีดาลีเลยขมยารูคริสต์ดอสีลาเลยค่ะขานาโกตคูลงแต่เชื่อมาเลยลงคุณลูกชิงขันใจอะไรได้ไหมกบ้าจีเรมาตัวลายเอง เช็คข่าวหรือเปล่าตัวเราเชื่อมาพงเนปีกันจ้าเลยวันนี้เยี่ยอายาพี่ว่าเองจันโอรุเชื่อตัวมาพงปีกันเลยแต่จังจันโอรุฮะเอริลูนี่จริงแต่เชื่อมโยลูอาจารย์แต่เข็งที่จันโอบัวเรียมาเก้าเนี่ยยารีอยู่ขึ้นหรือเปล่าแต่เชื่อจริงมัวบาสูบีหรือเปล่า พยายามจันโอรุมาตุยสาวเมย์เมย์เปล่าที่จันโอรุอ่ะตุยสาวขันจ้าเดเลสุราอูทิ้งชุดออกมาเลยจันโอรุอารมณ์มาเจ้าอย่างเช่นทำมาโมโหตะโกงสั่นเนี่ยยิ้มมันจะล้อบะมานะทำแม่มูอัดเต็มเปียวเช่นสูมยันตัดเช่นซาดิพิ้งอันนี้เลยเนเปอร์รี่ชิบาร์เลยปีรอจันโอรุอันนี้จะดูตีใจอากาอากวยตัวสุดท้ายนั่นจ้าเลยมันลุล่าอัดตุยสาวมูโกเลยช่างเจมบุเลตุยเส้นอยู่เลยช้าไหนเนี่ยที่เจ้ามูอ่ะสู้บลูคู่คำเลยสุดเต็งงานสาวลีลาเจม่าตีสิพอบ
mo khon a pe cha ba de shin paul lu a ya ya nai su taung che myo myo ne taung man lu do a ya mya ko wit nyin do nai taung cha lo lu pyo tha ba de ti lo a sa u kaung kaung myo su taung bo mu lo a ba bu lan shao twa ye ne do la kaung sa bain paw ma do la kaung pai pyon de ma do la kaung su taung nai ma de ခမ्या တို့အကျဲကြီးဆူတောင်းဖို့မလိုပါဘူးတကယ်လို့ပိုက်ပြုံလို့နဲ့ဆူတောင်းရင်တော့အကျဲကြီးဆူတောင်းစရာမလိုအောင်အကူညင်တစ်ခုရတာပေါ့ဒါပေမဲ့ခမ्या တို့နှလုံးသားထဲမှာဆူတောင်းနိုင်ပါတယ်ဒါပေမဲ့အချိန်ချမှတ်ဖို့ဟာအကူညင်တစ်ခုပဲဆိုတာကျွန်တော်တကယ်ပဲရှာဖွေတွေ့ရှိခဲ့တယ်ထင်တယ်နေသစ်စားဖို့တိတ်ကြိုက်ပါတယ်နေသစ်ကိုဘာနဲ့ပဲစစားဘာအသွေးခေါ်နဲ့ပဲစစားအဲ့ဒီစလိုက်တဲ့အရာဟာတနေ့လုံးမှာဆွဲကြံရစ်ခဲ့တယ်ဒါကြောင့်နေသစ်တစ်ခုကိုစားဖို့ဟာကျန်းစာဖတ်ခြင်းနဲ့ပြီးတော့အခုလေ့လာအောင်မယ်ဆူတောင်းခြင်းနဲ့စဖို့ဟာတိတ်ကောင်းတဲ့နီလာမဲဆိုတာကျွန်တော်ရှာဖွေတွေ့ရှိပါတယ်။ပြီးတော့တခြားသူတွေနဲ့ယေရှုကငါဆိုဒီကမြေကြီးပေါ်မှာတင်တို့နှစ်ယောက်တို့ဒီတဘောချင်းတူ၍ဆူတောင်းလင်းတောင်းသမျှတော့ဆုတို့ကိုကောင်းငင်ပုံ၌ရှိတော်မူသောငါ၏ခမည်းတော်သည်ပေးတော်မူလတန်းတဲ့။တမျိုးပြောရရင်ကျွန်တော်တို့အတူတကွဆူယုံပြီးဆူတောင်းတဲ့အခါအထူးတကိုးရှိတယ်လို့ပြောတာဖြစ်တယ်။မျော်လင့်မိတာကတော့ဒီအချက်တွေတည်းကတစ်ချက်ချက်ဟာတင်နန်းအတော်အတွင်းအဖွဲ့ငယ်တွေထဲမှာတဖြည်းဖြည်းဖြစ်လာမှာပါ။ခမည်းတော်တယောက်နဲ့တယောက်သိရှိပြီးယုံကြည်အားကိုးလာကြတယ်လို့တော့အညမှာဖြစ်ချင်မှာဖြစ်ပါမယ်။ဒါပေမဲ့နောက်ပိုင်းဒီတင်နန်းမှာအတူတကွဆူတောင်းတဲ့အခါဖြစ်ချင်ဖြစ်လာနိုင်ပါတယ်။ခမည်းတော်ဟာကျွန်တော်လိုဆိုရင်တော့ပထမအချိန်မှာအလွန်စိတ်ပြတ်သွားနိုင်ပါတယ်။တစုံတယောက်နဲ့ဆူတောင်းတဲ့ပထမဆုံးချိန်ကိုတတိယမိတယ်။ကျွန်တော်ခရိယန်ဖြစ်ပြီးနှစ်ပတ်သုံးပတ်လောက်မှာတေချာမတိတော့ဘူး။ကျွန်တော်တို့တွေဟာအခင်ဆုံးတငယ်ချင်းနစ်ကီနဲ့ဆာရာရီတို့နဲ့အတူအမှန်တကယ်အားလိုက်ရခရီးသွားခဲ့ကြတယ်။ကျွန်တော်တို့သုံးယောက်ပဲအခန်းထဲမှာရှိခဲ့ကြပြီးတူတူကဆူတောင်းကြဖို့ဆာရာအကြံပြုခဲ့တယ်ထင်တယ်။တခါမှဒီလိုဆူမတောင်းခဲ့ကြဘူးဝင်မဲ့ကျွန်တော်တို့စမ်းပြီးဆူတောင်းခဲ့ကြတယ်ထင်တယ်။နှစ်မိနစ်လောက်ဆူတောင်းကြကြရဲအဲ့ဒီ2မိနစ်မှာတောင်မှဂျားထဲမှာပြတ်တောင်းပြတ်တောင်းဖြစ်ခဲ့တော့မယ်ဆူတောင်းပြီးတော့ကျွန်တော်ရှက်အင်ဂျီကိုချုပ်ခဲ့ရပြီးချွေးတွေနဲ့စိုးနေခဲ့တယ်ကျွန်တော်ရင်တုံပန်းတုံဖြစ်နေခဲ့တယ်ပထမအချိန်အတန်ကျဲကျဲဆူတောင်းတာမို့လို့ပါဒါပေမဲ့အန်အောပဲကောင်းတဲ့အတွေ့အကြုံတစ်ခုဖြစ်ခဲ့ပါတယ်ခရိယန်ဘာသာရဲ့နှလုံးသားကတော့ကျွန်တော်တို့ကိုဖန်ဆင်းတဲ့ဖခင်နဲ့ဒီလိုဆက်ဆံရေးပါနှစ်နဲ့ချီပြီးကျွန်တော်ပြောခဲ့သလိုဆူတောင်းခံချက်ဒါယာကြီးစာအုပ်မျိုးကျွန်တော်တင်ထားလိရှိပါတယ်တချို့ဆူတောင်းချက်တွေဟာအမှန်ချစ်တာပြီးအဖြေရပြီးသားဖခင်ကိုအလွန်ကျေးဇူးတင်မိပါတယ်တခါတလေတချို့ဆူတောင်းချက်တွေဟာအမှန်ချစ်မခံရပဲဆက်ရှိနေပါတယ်တင်းငွန်နေနေညတညဒီမှာတရားဟောခဲ့တော့ကအဖြစ်ပြက်တခုဟာအမှတ်ရစရာပါအိမ်ပြန်ရောက်တော့ဖုံးလာပြီးလူတစ်ယောက်ကတင်းညစီဝဲမှာခမားတရားဟောတာကိုဇင်းကြံလမ်းပေါ်ကနေနားထောင်ခဲ့တယ်တဲ့ကျွန်တော်ခမားနဲ့တွေ့ကျင်တယ်ဗျာလို့ပြောလာတယ်ဒါနဲ့ဟိုနားကစားတောက်ဆိုင်လေးမှာတွေ့ကြဖို့စီစဉ်ခဲ့ကြတယ်ထင်တယ်သူ့နာမည်က James Wynn မှာအဲ့ဒီအချိန်ကသူဟာ TV မင်းသားတယောက်ဖြစ်တယ်။သူဟာ9နှစ်လောက် Green Hill TV ဇာလန်တွေမှာအင်္ဂလိပ်စာဆရာဖြစ်ခဲ့တယ်။အဲ့ဒီအချိန်မှာတော်တော်လူတီများနေခဲ့ပြီးငွေအများကြီးရှာနိုင်ခဲ့ပြီး။စကားပြောခဲ့ကြရင်လည်းအရာအလုံးပိုင်ဆိုင်တဲ့လူတယောက်နဲ့တွေ့ခဲ့ရသလိုခံစားမိတယ်။ James ဟာကြော်ကြားမှုနဲ့ငွေတွေအပြင်အလွန်
ကောင်းပြီနှစ်လိုပဲကောင်းသူဖြစ်တယ်အလွန်လှပတယ်မိမတယောက်ကိုလက်ထပ်ခဲ့တယ်သူတို့လက်ထပ်တာတုံးနဲ့ရှိခဲ့ပြီလွန်ခဲ့တဲ့တနှစ်လောက်ကသူမသူ့ကိုစွန့်သွားခဲ့ကြောင်းနေလေစားဆိုင်ပြောပြခဲ့တယ်သူလုံးဝစိတ်ပြက်ခဲ့ရတယ်လို့ပြောပြခဲ့တယ်သူဟာနာကျင်စွာခံစားရလုံးလို့သူမကိုခွင့်မလွတ်နိုင်အောင်ဖြစ်ခဲ့ရတယ်တဲ့သူဇလန်းကိုနားထောင်ရင်းနဲ့ကျွန်တော်ဟာဆံဝင်နေခဲ့
ောင်လို့ ပြောခဲ့တယ်။ "तू ကခရိယမဟုတ်ဘူး။ဖះเจ้าတက်သူလည်းမဟုတ်ပေမဲ့ဒီအောက်ခန်းအခန်းတစ်ခန်းမှာထိုင်ခဲ့ပြီးအိမ်တောင်ရေးပြိုကွဲအောင်လုံမိမှားခဲ့တဲ့အရာတွေအတွက်နောင်တဆုတောင်းတစ်ခုတောင်းခဲ့ကြပြီးဂျိမ်းမမိမိအသက်တာကိုခရစ်တော်ထံပေးရခဲ့ပါတယ်။ဖះရဲ့ခွင့်လွှတ်ခြင်းကိုသူရရှိခဲ့တယ်။ဖះရဲ့ခွင့်လွှတ်ခြင်းကိုခံစားတွေ့ကြုံခဲ့ရခြင်းမှာသူ့ကိုစွန့်ခွာခဲ့တဲ့ဇနီးတဲ့အာနာကိုလည်းခွင့်လွှတ်နိုင်ကြောင်းတွေ့မြင်လာရတယ်။ဒါကြောင့်သူမစီစာရေးခဲ့တယ်။ပြောပြခဲ့တယ်။မင်းကခွင့်လွှတ်တယ်။အိမ်တော်ရေးပြန်လဲပေါင်းစည်းဖို့လှုပ်ချင်တယ်လို့လည်းပြောခဲ့တယ်။ဒါပေမဲ့အာနာစိတ်ဝင်စားဘူးတဲ့။တကယ်တော့ဂျိမ်းဟာအာနာကိုသူမရဲ့ရှေ့နေအဖြစ်သာဆက်သွင်းနိုင်ခဲ့တာပါ။ကျွန်တော်ကဂျိမ်းကိုပြောခဲ့တယ်။အာနာစီစာရေးခွင့်ကျွန်တော်ပြပါလို့တောင်းဆိုခဲ့တယ်ပြီးတော့ကျွန်တော်နဲ့ပြပါသူမကိုလာတွေ့စေခြင်းကြောင့်ဖိတ်စာတစ်စောင်ရေးခဲ့တယ်အာဩစရာပါပဲသူမဟုတ်ကဲ့ဆိုပြီးလာတွေ့ခဲ့ပါတယ်သူမဟာနှစ်လိုပဲချစ်စဖွယ်အကောင်းဆုံးမိန်းကလေးတူဖြစ်ပြီးကျွန်တော်တို့တနာရီလောက်စကားပြောခဲ့ကြပါတယ်ကျွန်တော်ကအန်နာကိုဂျေးမှာပြောင်းလဲသွားပြီးအိမ်တောင်ရေးမှာဖြစ်ခဲ့သမျှအများစုအတွက်သူသာလင်တာဝန်ရှိကြောင်းသိရှိနားလေသွားလို့ तू ဘလောက်ထိပြောင်းလဲသွားတယ်ဆိုတာမြင်နိုင်အောင်나이ဝက်လောက်ပဲတွေးခွင့်ပေးလိုက်ပါလားလို့ပြောခဲ့ပါတယ်နှစ်ရက်ကြာပြီးတော့ NRC ကစာရခဲ့တယ် तू မပြောခဲ့တယ်ဟင်းအင်းတဲ့ကျမဆုံးဖြတ်ပြီးပါပြီ तू ကိုကျမထပ်မတွေ့ကျင်တော့ပါဘူးရှင်တဲ့ကျွန်တော်တို့ NRC စိတ်ပြောင်းသွားဖို့အလွန်ဆူတောင်းခဲ့ကြတယ်ဂျိမ်းမှာစိတ်ပြတ်နေခဲ့ပြီးကျွန်တော်တို့အားလုံးဆက်ဆူတောင်းခဲ့ကြတယ်ပြီးတော့ကွာရှင်းစာချုပ်မှာဂျိမ်းလက်မှတ်ထိုးဖို့အချိန်တစ်ချိန်ရောက်လာခဲ့တယ်။အဲ့ဒီအချိန်မှာဂျိမ်းဟာလုံးလုံးဘေးကျန်နှံကျဖြစ်နေခဲ့ပြီးကဘာကြီးမှာသူနောက်ဆုံးလိုချင်တာကတော့ကွာရှင်းပြတ်ဆဲဖို့ပါပဲ။ဒါကြောင့်သူဟာနှစ်ရက်သုံးရက်ကြာဆူတောင်းဖို့ထွက်သွားခဲ့တယ်။ဘုရားသခင်ကို "तू ဘာလို့တင့်တယ်လဲ"ဆိုတာဆူတောင်းဖို့တကယ်အစာရှောင်ရမယ်လို့ထင်ပါတယ်။အစာရှောင်ဆူတောင်းပြီးနောက်ကွာရှင်းပြတ်ဆဲဖို့ဟာ "तू ကဘာမှာနောက်ဆုံးမှလိုချင်ခဲ့တာဖြစ်မယ်ဆိုရင်တော့"အန်နာရှင်းရှင်းလင်းလင်းလိုချင်တာဟာကွာရှင်းပြက်ဆဲဖို့ပဲဆိုရင်အဲနာလိုချင်တဲ့အတိုင်းလှုပ်လှက်ခွင့်ပေးဖို့ကြားထဲမှာတင်းခံမထားဖို့မခုခံမငင်းဆန်တော့ဖို့သူခံစားခဲ့ရတယ်ဒါကြောင့်သူကွာရှင်းပြက်ဆဲဖို့သဘောတူပေးခဲ့ပြီးရုံးတော်ကလည်းလင်မယားကွာရှင်းခွင့်အမိန့်အတွက်တဖြည်းဖြည်းကြားနာစစ်ဆေးခဲ့ဒါပေမဲ့ချိန်မှာဆက်ပြီးဆူတောင်းခဲ့တယ်ဆက်လက်ပြီးဆူတောင်းခဲ့တယ်ဒါနဲ့ပဲဝမ်ဘာလီကွင်းကြီးမှာတရားဟောဖို့လန်ဒန်မြို့ဘီလီဂရဟမ်လာခဲ့တယ်။ဂျိမ်းဟာဒီအချိန်မှာ18လကြာသွားပြီးတဲ့အချိန်မှာသူရှုံးပေးခဲ့တယ်။ဂျိမ်းပို့ပြီးတကယ်ဖြစ်စေချင်တာကတော့အန်နာဟာခရစ်တော်ကိုသိလာရင်ဖြင့်ယေရှုခရစ်တော်နဲ့သူဆက်ဆံရင်အားဖြင့်သူတွေ့ကြုံခံစားခဲ့ရတယ်။အောပွဲကောင်းတဲ့အရာတွေအားလုံးကိုအန်နာလည်းသိလာနိုင်မှာပဲဆိုတာဖြစ်တယ်။ဒါကြောင့်ဂျိမ်းဟာအန်နာနဲ့အတူနေခဲ့ကြသူအမျိုးသားနဲ့အန်နာအတွက်ဘီလီဂရဟမ်တရားဟောတာသွားနာထောင်ဖို့လက်မှတ်နှစ်ဆောင်ပို့ပေးခဲ့ပါတယ်။ဒါပေမဲ့အန်နာပြန်ပို့ပေးခဲ့တယ်။ဘီလီဂရဟမ်မှာဝင်ပါလေကွင်းမှာစနေနေ့ညနေပိုင်းတရားပွဲကြီးနောက်တစ်ခုအတွက်ဆက်နေဖို့ဆုံးဖြတ်ခဲ့တယ်။တရားပွဲတွေကအားကွင်းမှာလို့ထင်ပါတယ်။ဒါပေမဲ့ဒီတပွဲကတော့ဝင်ပါလေကွင်းကြီးမှာပါ။ဒါနဲ့ဂျင်းကတွေးခဲ့တယ်။နောက်ထပ်လက်မှတ်နှစ်ဆောင်ထပ်ပို့လိုက်မယ်။ဘာဆုံးရှုံးစရာရှိလို့လဲ။ဗုဒ္ဓဟူးနေ့မှာသူတို့ကွာရှင်းကွင်းအမိန့်ကြားလာခဲ့ပြီးဖြစ်တယ်။ဒါကြောင့်ဂျာသပရေးနေ့မှာအန်နာကဖိတ်စာရရင်ပြဆဲပြီးပြီပဲ။ဘာပဲဖြစ်ဖြစ်ကွာရှင်းခွင့်အမိန့်ကြပြီးပြီပဲ။ဘာထိခိုက်မှလဲဆိုပြီး"သူမအဖော်ကတော့မလာနိုင်ဘူး။ဒါပေမဲ့သူမတော့လာခြင်းတော့ဖုံးဆက်ပြောခဲ့တယ်"။ဒါကြောင့်သူတို့နေ့လေစာသူစားခဲ့ကြပြီးစနေနေ့ညမှာဝင်ပါလေကွင်းကြီးထဲမှာဘီလီဂရဟမ်တရားဟောတာကိုနားထောင်ဖို့သွားခဲ့ကြတယ်။နောက်တစ်နေ့မနေ့မှာကျွန်တော်တို့အသင်းတော်ခွဲတစ်ခုဖြစ်တဲ့ St. Paul Onslow Square မှာတရားဟောခဲ့တယ်။တရားမဟောခင်ရှေ့ဆုံးမှာထိုင်နေခဲ့ရင်ကဟိုကြည့်ဒီကြည့်လှုပ်လိုက်တော့ဂျိမ်းနဲ့အဲနာတို့နှစ်ယောက်အတူဖះเจ้าနဲ့ဝင်လာတာတွေ့ခဲ့ရ
ဒီလိုမျိုးသူတို့နှစ်ယောက်အတူတကွတွဲလာတာကိုကျွန်တော်ဘဝမှာဘယ်တော့မှမတွေ့ခဲ့ဘူးဖခင်ကြောင့်ရဲ့ရှေ့ကျွန်တော်ဘေးမှာလာထိုင်ခဲ့ကြတယ်ပြီးတော့ကျွန်တော်ဟာမနစ်ညဘာဖြစ်ခဲ့တယ်လဲဆိုတာသိချင်းစိတ်အလွန်ပြင်းပြလာခဲ့ဒါပေမဲ့ကျွန်တော်အန်နာကိုရှေ့ထွက်ဆူတောင်းခံခဲ့သလားလို့မမေးချင်ပြန်ဘူးပီလီဂရီဟာရှေ့မှာထွက်လာပြီးခရစ်တော်ထံအသက်တာကိုဆက်ကအနံဖို့အမျက်ခေါ်ထုတ်လေးရှိတယ်ဒီမေးခွန်းကိုအန်နာကိုတက်တက်ကြီးမမေးချင်ခဲ့ဘူးဒါပေမဲ့မနစ်ညမိုးတဲလွန်းလို့ထိုင်းကုန်းနဲ့အားလုံးအမိုးအောင်မှာရှိနေခဲ့တယ်ဒါပေမဲ့ပီလီဂရီဟာကလူတွေကိုခေါ်ဖိတ်တဲ့အခါအမိုးမရှိတဲ့မိုးရေအောက်ကခြံထဲကိုခေါ်ဖိတ်ခဲ့တာဆိုတာကျွန်တော်သိထားခဲ့ဒါကြောင့်အန်နာကိုကျွန်တော်ပြောလိုက်တယ်မနစ်ညမင်းမိုးဆူခဲ့သလားလို့ပြောလိုက်တော့သူမဟုတ်ကဲ့ရှင်အဲ့ဒီ channel မှာမိုးရေဆူဆွဲနေခဲ့ပါတယ်တဲ့အစီအဝေးပြီးသွားတဲ့အခါနေလေစာစားဖို့သူတို့ခေါ်ဖိတ်ခဲ့ပြီးဘီလီဂရီဟမ်မလူတွေကိုရှေ့ထွက်ဆက်ကတ်ကြဖို့ခေါ်ဖိတ်တဲ့အချိန်မှာအန်နာရှေ့ကိုပြေးထွက်လာခဲ့တဲ့အကြောင်းကျွန်တော်ပြောပြခဲ့ကြတာတိတိတတ်တာပါပဲဘီလီဂရီဟမ်သာသနာမှာဆွေးနွေးတိုင်ပင်ပေးသူတွေကမေးလေရှိတဲ့မေးခွန်းတစ်ခုရှိပါတယ်ခမရခရိယန်လားဆိုတာပါအဲ့ဒီလိုပဲအန်နာကိုမေးတဲ့အခါဟင်းအင်းခရစ်တော်စီမင်းဘွားကိုပေးရချင်လားလို့မေးပြန်ရောဟုတ်ကဲ့ရှင်အန်နာဖြေဒါနဲ့သူတို့ကခမည်းမိတ်ဆွေရောခရိယန်လားလို့မေးတော့ဟုတ်ကဲ့ရှင်နဲ့သူတို့ကခမည်းမိတ်ဆွေကိုတွားပြီးခေါ်လာပါလားလို့ဆိုပြန်တော့အန်နာမခေါ်ချင်ဘူးရှင်နဲ့ဒါနဲ့ဆွေးနွေးတိုင်ပင်ပေးသူကခမည်းရဲ့မိတ်ဆွေကဘာတူလဲလို့မေးတော့သူမှပြောခဲ့တယ်ကျမခင်မွန်းတယ်ပါလို့ဒါနဲ့ဟာတိတ်ကောင်းတာပေါ့တွားခေါ်လိုက်ပါတော့လားလို့ပြောလာပြန်တော့ရှင်မသိပါဘူးရှင်ဒီညမတိုင်ခင်ထိသူ့ကိုကျမနှစ်နှစ်ခွဲလောက်မတွေ့ခဲ့ရဘူးရှင်တဲ့အဲ့လိုလဲပြောလိုက်ရောဆူးနေတိုင်ပင်သူကဆိုပြီးစငိုတော့တာပါပဲတဲ့ဒီဇလန်းမှာမျက်ရည်အများကြီးပါပါတယ်ဒီဖြစ်ပြီးသွားတဲ့ဇလန်းကိုကျွန်တော်ကိုဆက်ပြီးပြောပြနေကြတာဒါဟာတာမန်ထက်ထူးကြပါတယ်အဲ့ဒီအချိန်မှာပဲအန်နာဟာဖောက်ပြန်နေတဲ့ဆက်ဆံရေးကိုတကယ်ထားခဲ့ပြီးခင်မွန်းတယ်စီပြန်သွားကျင်နေခဲ့တယ်ဆိုတာကွာ तू မတိလာခဲ့တယ်တကယ်လဲပြန်လာခဲ့ပါတယ်ကွာရှင်းမိတ်ကြပြီးပေမဲ့အပြစ်အဝမဆုံးဖြတ်ရသေးလို့ကွာရှင်းပြတ်ဆဲမှုကမပြည့်စုံသေးဘူးဒါကြောင့်ဒီအဆင့်မှာကွာရှင်းခွင့်အမိတ်ဟာမကွာရှင်းဖို့အမိတ်ရယူဖို့ဖြစ်လာပြီးသူတို့တရားရုံးကိုပြန်သွားဖို့ဖြစ်လာတယ်တရားရုံးကိုသွားခဲ့ကြပြီးတရားသူကြီးကိုဖြစ်ကြောင်းကုံစင်ပြောပြခဲ့ကြတယ်တရားသူကြီးကအော်ဇရာပဲဟေ့ငါဒီမှာတဏီကုံထိုင်ပြီးလူတွေဘဝအဖြစ်ပျက်ဆိုးတွေကိုနာကြားခဲ့ရတဲ့အထက်မှာဒါကတော့အံ့ဩစရာပဲလို့ပြောခဲ့တယ်။တရားရုံးအဲ့ဂျိုကမျက်ရည်တွေစီးကျနေခဲ့ပါတယ်။ဒါနှစ်ပေါင်းများစွာအဖြစ်ပြပါ။သူတို့ဟာပျော်ရွှင်ကအိမ်တော်ပြန်ပြုတ်ခဲ့ကြပြီးတမီးနှစ်ယောက်ထွန်းကားခဲ့ပါတယ်။သူတို့တမီးတွေကတမီးကြီးအပီကဲဟာကျွန်တော်ဝိညာဉ်တမီးပါ။သူတို့မိသားစုကိုမြင်တိုင်းကျွန်တော်တို့အချင်းချင်းအခါခါဆုတောင်းခဲ့တာကိုဖရာသခင်အပြေပေးခဲ့ပုံကြောင့်နှလုံးပီတိဂွန်းစီထိတယ်လို့ခံစားရပါတယ်။နောက်တနေ့ဆူတောင်းဒါရိုက်ဆောင်းမှာဒီလိုကျွန်တော်ရေးခဲ့ပါတယ်။ကျွန်တော်တတိရနိုင်ဆုံးအကောင်းဆုံးနေ့တွေကိုရောရဲ့ကြီးမြတ်ခြင်းတကိုးတော်နဲ့ချစ်ချင်းမြတ်တာအတွက်ကြီးမွားပါတယ်။အန်နာဝင်ဘေးလီဂရမ်စီတွားခဲ့လို့အလွန်ကျေးဇူးတင်ပါတယ်။အရှိကိုထွက်သွားခဲ့တာကျေးဇူးတင်ပါတယ်။သူဂျိမ်းနဲ့ရှိခဲ့တဲ့အဲ့ဒီစနေနေ့ညအတွက်ကျေးဇူးတင်ပါတယ်။သူမအဲ့ဒီဆူတောင်းကိုတောင်းခဲ့လို့ကျေးဇူးတင်ပါတယ်။ဂျိမ်းစီကိုသူမပြန်သွားဖို့ဆုံးဖြတ်လို့ကျေးဇူးတင်ပါတယ်။ပြီးတော့နေ့လေစာစားဖို့ဂျိမ်းနဲ့သူမလာခဲ့တာလည်းကျေးဇူးတင်ပါတယ်။အတူတကွသူတို့နှစ်ယောက်ကိုမြင်ရလို့ဝမ်းမြောက်ခြင်းအတွက်ကျေးဇူးတင်ပါတယ်။အလွန်ကျေးဇူးတင်ပါတယ်။ကိုတော်ဟာဆူတောင်းချက်ကိုအပြေပေးသူဖရာသခင်ဖြစ်လို့အလွန်ကျေးဇူးတင်ပါတယ်။သခင်ဖရာအလွန်ချစ်ပါ၏။ကျွန်တော်ဘဝတစ်ခုလုံးနဲ့နှလုံးသားအပြည့်နဲ့ကိုတော်ကိုအစေခံနိုင်ဖို့ပြန်လည်ဆက်ကပ်ပါတယ်။သခင်ဖရာအတွက်ခက်ခဲသောအရာရှိပါသလား။ဆူတောင်းကြပါစို့။အဖဆူတောင်းချက်ကိုအပြည့်ပေးတဲ့ဖရာဖြစ်လို့အလွန်ကျေးဇူးတင်ပါ၏ဒီမှာရှိကြတဲ့တယောက်ချင်းစီကိုကိုရောနဲ့ဆက်ဆံရေးမှာကြီးထွားအောင်ကုညီမဆာဖို့ဆူတောင်းပါ၏ယေရှုနာမတော်မြတ်၌အာမင်